December 10 ရက်ကြာသပတေးနေ့အာရုံဦးအစီအစဉ်အစပြုဖို့ဘာမနာကျမ်းတဲ့ဘက်ကိုဖတ်ပြီးတော့ဆုတောင်းကြပါစို့။ရှာယအနာဂတ်ကျမ်းအခန်းကြီး44အငယ်28ခရစ်မင်းကိုလည်းတင်တင်ငါတို့ရင်းဖြစ်၏။ငါအလိုရှိပြကိုပြည့်စုံစေလက်ယေရုရှလင်မြို့တည်ဆောက်စီဗိမာန်တော်တိုက်မြင့်ကြစီခုစီရင်လက်မီဟုငါအားပြောဆို၏ဆုတောင်းကြပါစို့သခင်ဖျားသည်လောကမှာရှိနေစဉ်ဗိမာန်တော်သို့သွားပြီးကိုယ်ကိုယ်ဝတ်ပြုခဲ့ပါတယ်တမန်တော်များကလည်းထုတ်ခေတ်ကဗိမာန်တော်သို့သွားရကိုယ်ကိုယ်ဝတ်ပြုသလိုကျွန်တော်တို့ဒီလည်းဗိမာန်တော်သို့ကိုယ်ကိုယ်ချင်းကစိတ်အားကြီးလက်ရှိကြပါတယ်ထို့ကြောင့်ဗိမာန်တော်မှာကိုယ်ကိုယ်ဖို့ကိုတော့ဖွင့်လမ်းနေဖွင့်ပေးပါဘူးလဲဆုတောင်းကြတဲ့အတိုင်းပဲကိုတော့ဖွင့်ပေးတဲ့အချိန်မှာကိုတော့ခွင့်ပြုတဲ့အချိန်မှာဗိမာန်တော်တို့တစ္ဆာရှိစွာကိုးကွယ်နိုင်ဖို့အသီးသီးကိုကောင်းကြီးပေးပါမည်အကြောင်းကယ်တင်ပိုင်ရှင်သခင်ခရစ်တော်ရဲ့မြတ်သောနာမ၌ယိုသေးစွာကျေးဇူးတော်ကိုချီးမွမ်းလျက်ဆုတောင်းစကားအနံ့ကြပါလေဖခင်အာမင်ဓမ္မတခြင်းအမှတ်1အိမ်တော်လုံးနဲ့ကျူတခြင်း၄ပိုက်ရှိပါတယ်1တစ်ပိုက်2တစ်ပိုက်ကိုအတူတကွချီးမွမ်းတည်ဆိုကြပါစို့အာယုဥစစ်တောင်းကြီးအစီအစဉ်တွေမြန်မာနိုင်ငံဒေသပေါင်းစုံစစ်တောင်းကြီးရကော်မတီရဲ့စစ်တောင်းချက်နှစ်ချက်ကအသင်းတော်များအများဆုံးပြန်လည်ဖွင့်လှစ်ခွင့်ရရှိပြီးဝတ်ပြုခြင်းအစီအစဉ်များလှုပ်ဆောင်ခွင့်ရရန်စစ်တောင်းပါခရိယန်ယုံကြည်သူအချင်းချင်းမိသားဖွဲ့ခြင်းအတူတူကစုပေါင်းစစ်တောင်းခြင်းများရခင်ကကဲ့သို့လှုပ်ဆောင်ခွင့်ရရန်စစ်တောင်းပါဗိမာန်တော်မှာကိုယ်ကိုဝတ်ပြုခြင်းကဖျားခင်အလိုတော်နဲ့လည်းညီပါတယ်ဓမ္မဟောင်းကျောင်းကိုပြန်ကြည့်ရင်ယေရုရှလင်မြို့ဗိမာန်တော်ကြီးပျက်စီးတယ်မြို့ယူကြီးလည်းပြိုပြက်နေတယ်အိုးစရာကောင်းတာကဒီဗိမာန်တော်ကြီးကိုတိဆောက်ဖို့တော့ဖျားခင်ကသူ့မယုံကြည်တဲ့ Cyrus ဘုရင်မြန်မာလူတော်ဆရာယူဇာကုရုလို့ပြန်ထားတယ် Cyrus ဘုရင်ကိုဖျားခင်ကခိုင်းတယ်သူ့ရဲ့တိုးရင်းလို့လည်းပြောတယ်ဂျူးလူမျိုးတွေကတော်တော်စိတ်ဆိုးမယ်တော့ဘာလို့တော့မယုံကြည်သူကတိုးရင်းလို့ပြောတဲ့အခါမှာတနည်းအားဖြင့်အုတ်ချုပ်မင်းလုပ်တဲ့လူတွေကိုလည်းထိုကဲ့သို့ခေါ်တယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ဆိုတော့ငယ်ခုနဖတ်ကျွန်တော်တို့ပမာဏဖတ်သွားတဲ့အတိုင်းပဲကုရုမင်းကိုလည်း Cyrus ဘုရင်ကိုလည်းဒါသူမပေါ်ခင်တော့နာမည်နဲ့ကိုတခါလေအတိအကျပြောတော့ဘလောက်တော့အောက်ဆရာကောင်းတယ်နှစ်ပေါင်း900ကျော်Cyrus ဘုရင်အချိန်ကမရှိသေးဘူးနှစ်ပေါင်း900ကျော်အတိအကျဒါကြောင့်ကျွန်တော်ကိုယ်ကိုယ်ရဲ့ဘုရားသခင်ကတမန်ရဲ့အရှင်အနာဂတ်အတိတ်အလုံးကိုဖန်ဆင်းတဲ့အရှင်ဆိုတာကျွန်တော်တို့ကျွေးမဲ့ယုံကြည်ရပါတယ်
Cyrus ဘုရင်ကတဲ့တင်တင်ငါရဲ့တိုးရင်းဖြစ်မယ်ဣသရာတိုင်းပြည်ကိုအုပ်စိုးရမယ်ငါအလိုရှိတဲ့ကိုပြည့်စုံစေရမယ်ဘုရားကအလိုတော်ပါလေယေရုရှလင်မြို့ကြီးတည်ဆောက်ဖို့ဗိမာန်တော်လည်းတိုက်မြင့်ကြဖို့စီရင်ဖို့မိတ်မယ်တဲ့45ပြန်ဖတ်ကြည့်ရင်တကယ်လို့သူပေါ်လာတဲ့အခါမှာ Cyrus ဘုရင်ကအဲ့ဒီလိုပဲလှုပ်ဆောင်ခဲ့တယ်ကျွန်တော်တွေ့ရတယ်ဒါကြောင့်ဗိမာန်တော်မှာကိုယ်ကိုဝတ်ပြုခြင်းအမှန်တန်အရေးကြီးပါလေတမန်တော်တွေကိုပြန်ကြည့်ရင်လည်းလူ3000ပြောင်းလဲပြီးတော့နောက်တစ်ခါလေအောက်စအမှုပြုတဲ့အခါမှာသူတို့ဗိမာန်တော်တွားဖို့မငြင်းခဲ့ပါဘူးချင်းချစ်တဲ့အချိန်ရောက်တဲ့အခါမှာဗိမာန်တော်ကိုတွားခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒါဝိဘုရင်ကလည်းတမန်ကျမ်းစာမှာပြန်ကြည့်ရင်ဗိမာန်တော်၌ဘုရင်ကြီးဖြစ်ပေမဲ့ကိုယ်ကိုယ်ကြီးအမှုကိုအမှန်တမ်းမှလုပ်ချင်တယ်နော်ဗိမာန်တော်မှာသူတွားချင်တယ်ဘယ်တော့တော့သူဆန္ဒပြပြတယ်လေဆိုရင်ဗိမာန်တော်တွားတယ်ဆိုတာဘုရားသခင်ကိုဖူးမြော်ခြင်းဘုရားသခင်ရဲ့မွေ့တော်ခြင်းဗိမာန်တော်ဆိုတာကျွန်တော်တို့ကထုံးစံဖြစ်လို့တွားတာမဟုတ်ဘူးတပတ်တစ်ခါအကျင့်ရလို့တွားတာမဟုတ်ဘူးမိဘတွေတိုက်တွန်းလို့တွားတာမဟုတ်ဘူးဗိမာန်တော်တွားတယ်ဆိုဘုရားနဲ့ထိတွေ့ဖို့ကြောင့်ဗိမာန်တော်လာတဲ့အခါမှာဟိဘရဲဩဝါဒစာကရေးပါတယ်7:6မှာဘုရားသခင်ထံနဲ့လာတဲ့လူဟာဘုရားသခင်ရှိတော်မူသည်ကို၎င်းကိုလိုကိုရှာတော့သူကအကျိုးပေးတော်မူသည်၎င်းယုံရမယ်ဗိမာန်တော်တွားတယ်ဆိုတာကျွန်တော်ကိုလိုကိုရှာတဲ့အခါမှာကိုလိုထံကအကျိုးကျေးဇူးရဖို့တော့ဆာလန်ဆရာကဆာလန်29အငယ်4မှာထရောဖျား၏တင့်တယ်ခြင်းအသွေးတော်ကိုဖူးမြင်၍ဗိမာန်တော်နဲ့မွေ့လျော်ခြင်းအလို့ငါနော်ဗိမာန်တော်သွားပြီးတော့မွေ့လျော်တာထုံးကန်စရာရမဟုတ်ဘူးအဝတ်စားကြွားခြင်းလို့မဟုတ်ဘူးတွေ့ချင်တဲ့လူတွေတွေ့ချင်လို့မဟုတ်ဘူးဖျားသခင်တင့်တယ်ခြင်းအသွေးကိုဖူးမြော်ဖို့ဗိမာန်တော်ကိုသွားတယ်အလို့ငါတဲ့ထရပြည့်အိမ်တော်မှာတသက်လုံးနေရမည်အကြောင်းဒီဟုသောအခွင့်တစ်ခုကိုထရပြနဲ့ငါဆုတောင်းပြီးထိုအခွင့်ကိုရှာဦးဘလောက်တော့သူပြောတယ်တသက်လုံးဗိမာန်တော်ဝင်နေချင်တယ်သူနန်းတော်ကဗိမာန်တော်တဲ့တာကောင်းတာမယ်ကိုလိုတော်တွေများမယ်စားစရာအစဉ်ရှိမယ်ဗိမာန်တော်မှာတော့ရှိချင်မှရှိမယ်ဖယားလိုပဲအာယုံပြရတယ်ဝိညာဉ်စာဝိညာဉ်ဖယားနဲ့တခါလေလွတ်ဆိုးပြဖယားနဲ့စကားပြောခြင်းအဲ့ဒါကိုတသက်လုံးဗိမာန်တော်မှာနေဖို့သူလိုရှိတယ်ဒါကြောင့်ဗိမာန်တော်ထဲမှာကျွန်တော်ကိုယ်ချင်းကအမတန်မှအနှစ်သာရရှိပါလေအပြင်မှာတော့ပျော်ကြရှင်ကြရတယ်ဗိမာန်တော်လာတဲ့အခါမှာဖယားကိုဖူးတွေ့ဖို့အဓိကဖယားထံကအကျိုးကိုရဖို့ဗိမာန်တော်ထဲမှာပျော်မွေ့ဖို့ဆာလန်ဆရာကဘယင်ကြီးဖြစ်ပေမဲ့ဗိမာန်တော်ကိုတန်းတာတယ်ဒီကနေ့ကျွန်တော်ယုံကြည်သူများစွာတို့သည်ဗိမာန်တော်သွားဖို့နှီးနေတယ်ဆက်ပြီးတော့ဆာလန်ဆရာကဆာလန်84အငယ်30မှာထပ်ပြီးတော့ပြောသေးတယ်တတိုင်းတော်တွင်တတိုင်းတော်အတွင်းနဲ့နေရတော့တရက်သည်အခြားသောအရက်နဲ့နေရတော့အရက်ဆောင်တဲ့တော်ကြီးကောင်းပါလေနန်းတော်ကြီးမှာစိန်ကြပြီးစားလိုက်တောက်လိုက်ပြောလိုက်ပါလိုက်အကတဲ့တွေကိုကြည့်လိုက်တချင်းတွေဆိုလိုက်တဲ့ဗိမာန်တော်တတိုင်းထဲမှာတရက်နေရတာအပြင်မှာနေတဲ့အရက်တစ်ထောင်နဲ့တော်ကြီးကောင်းတယ်ဒီနေ့ကျွန်တော်ပြောင်းပြန်ဗိမာန်တော်မှာနိုင်ပိုင်းလေးနေဖို့ထက်အပြင်မှာနေရတာပိုကောင်းတယ်ဆိုတော့အပြင်မှာပဲပျော်ကြတယ်ပါကြတယ်လောကီဆာပြီးတော့ဆိုရခုံကြပြေဝအဲ့လိုနဲ့ကျွန်တော်တွားကြတယ်ဖယားသခင်ကိုဖူးမြော်ဖို့နှလုံးသားကိုပြင်ဆင်ပြီးတော့နေလက်ဖို့လူတွေနေကြတယ်မတရားသောသူတွေနေရာတွေနေရသောအခွင့်ထက်လောကထဲသွားရင်မတရားတွေအများကြီးတို့အထိုင်လျောက်ပေါင်းပြီးတော့အာနာပြီးတော့တခါလေမလုတ်ချင်မနဲ့နေကြတယ်နော်မနေ့တော့ဆိုရင်ရုပ်ရှင်တစ်ခုကျွန်တော်တွေ့တော့ဟိုးရှေးကောင်ရုပ်ရှင်ရှေးရုပ်ရှင်နှစ်တရားဆိုကြည့်တယ်ပန်းပါလက်ပါနော်ကော်လေဂျ်ဝပြတိတ်ကောင်းတာပဲဆူရှယ်ကြပြီးတော့မီးအမိန်အောင်ပါနော်တခြားယောက်ျားတွေနဲ့ပုတိပတ္တနေတဲ့ဟာထက်မီးရအောင်ပါအငိမ့်ကတာကောင်းတယ်မတရားသောသူတို့မှာနေရသောအခွင့်ထက်ကျွန်တော်ဤဖျားခင်အိမ်တော်၌တကားဆုံးအရာကိုကျွန်တော်တာ၍နှစ်သက်ပါ၏ကြည်စမ်းဘယင်ကြီးကဗိမာန်တော်ထဲမှာဝင်ခွင့်မရဗိမာန်တော်ယေဘရဟိတွေပဲဝင်လို့ရတာ哦အလုံးတန့်ရှင်ဌာနမှာယေဘရဟိမင်းမဝင်လို့ရတယ်ဝင်လို့မရတယ်တဲ့ဗိမာန်တော်မှာတကားဆောင်အရာလေးရရင်တော့ကျင့်တတ်ပြီဒီကနေ့ဗိမာန်တော်လာတဲ့အခါမှာတော်တော်များများကအာရှလောက်ကြကျင့်တတ်တယ်နော်ကျွန်တော်ဗိမာန်တော်တွေမှာအလှူငွေကောက်ရတာကျင့်တတ်တယ်၊ကွာရဆူရတာကျင့်တတ်ကြတယ်။တတိခံဝေးရတတိခံဝေးကျင့်တတ်ကြတယ်ဆိုအဲ့ဒါအမှန်အရေးကြီးတယ်ဗိမာန်တော်မှာတရားဟောမှမဟုတ်ဘူးခါလီကျွန်တော်တရားဟောမှတရားမဟောရင်ကျွန်တော်မသွားချင်ကြဘူးနော်ကျွန်တော်အဓိက
နေရာပါရမှာမဟုတ်ဘူးဗိမာန်တော်မှာတကားဆောင်အရာမှာနေနာမှာဆာလဆရာကကျင့်နေတယ်ဒါကြောင့်ခရစ်တော်ကြွလာခြင်းဤတဲ့အခါမှာကျွန်တော်ဗိမာန်တော်သွားခြင်းသာအမှန်တန်အရေးကြီးပါတယ်နော်အချိန်ဤသောကြောင့်တာပြီးတော့ဗိမာန်တော်သွားဖို့ကြိုးစားဖို့ဘုရားသခင်ကကျွန်တော်ကိုတိုက်တွန်းလို့ဆိုထားတယ်ဒါကိုထပ်ပြီးတော့မနေ့ကပြောသလိုထပ်ပြောချင်တဲ့ဟေဘဲဩဝါဒစာခန်းကြီး30မှာတိတ်အရေးကြီးပါလေခရစ်တော်လာခြင်းဤတဲ့အချိန်မှာလူချွေထုံးစံရှိတဲ့အတိုင်းအချင်းချင်းစည်းဝေးခြင်းအမှုကိုမရှောင်မလဲကြနဲ့ဒီနေ့ကျေးဇူးတော်ချီးမွမ်းစရာကောင်းတယ်ကျွန်တော်တို့ဗိမာန်တော်မှာသွားနေတဲ့အခါမှာလဲကျွန်တော် Facebook နဲ့เนาะဒါတွေနားထောင်ပြီးတော့ဘွေတော်မင်္ဂလာဝင်ကြတယ်ကိုယ်ကိုဝတ်ပြုကြတယ်အဲ့ဒီအချိန်ကျရင်တနည်းအားဖြင့်ခလိမဲတွေအဝတ်စားလှလှနဲ့ဘုရားသခင်ကိုယ်ကိုဝတ်ပြုတယ်เนาะဘလောက်ပြုစရာဘလောက်လေးစားစရာကောင်းတယ်အဲ့ဒီအမှုကိုမရှောင်မလို့ရဘူးကျွန်တော်တို့ဟာဘုရားကြောင့်မတော်လို့ငါတို့ဘုရားမရှိခုတော့မဟုတ်ဘူးပို့ပြီးတော့ကြိုးစားဘာကြောင့်လဲအချင်းချင်းတွေကိုတိုက်တွန်းနှိုးဆော်ကြတော့အချင်းချင်းလည်းပြောပါတယောက်ကိုတယောက်အဲ့ဒီအချိန်မှာဘုရားရှိခိုးကြပါမဟုတ်ရဲ့ Zoom နဲ့ဝင်ပါမဟုတ်လဲ Facebook နားထောင်ပြီးဘုရားရှိခိုးပါကာလအချိန်ရောက်နေနည်းကိုထောက်သွင်းတာ၍ကြိုးစားကြလို့ခရစ်တော်လာခြင်းဤသောကြောင့်အမျိုးမျိုးသောအခက်အခဲရှိမှာတာ၍ကြိုးစားပါကျွန်တော်ခရစ်တော်သာနာအကျိုးဆောင်ဖွဲ့မှာတုန်တယ်မှုလေးတခုကအမှန်တရားကျွန်တော်နှစ်သက်ပါလေထင်းတွေကိုစုပြီးမိရှုထားကြည့်အကုန်လောင်မယ်ဒါထင်းတစ်ချောင်းကိုယူအပြင်မှာထားလိုက်ကြည့်ထားလိုက်ကြရင်မြင်ငိမ့်သွားလိမ့်မယ်ဒါကြောင့်အသင်းတော်၌ပါဝင်မိသားဖွဲ့ခြင်းအမှန်တရားရေးကြည့်ပါလေဝိညာဉ်ရအရှင်မငြိမ်းဖို့အလင်းလောကကြီးကိုအလင်းပေးဖို့အလင်းအမမှိန်ဖို့ကျွန်တော်အချင်းချင်းစီဝေးခြင်းအမှုကအမှန်တရားရေးကြည့်သောကြောင့်ထိုအမှုကိုမရှောင်လဲပဲနဲ့ကာလအချိန်ဤသောကြောင့်တာပြီးကြိုးစားကြရအောင်ထို့သောအားဖြင့်လောကကြီးရဲ့အလင်းကျွန်တော်ဖြစ်ကြရအောင်ခဏလေးဆုတောင်းကြပါစို့ကောင်းကင်ဘုံထဲရှိတော်မူသောအဖဖျားခင်အသင်းတော်များအများစုပြန်လည်ဖွင့်လှစ်လာဖို့မဆာကောင်းကြီးပေးတော်မူပါဒီကုဘယောဂါကြီးကယောဂါကြီးလည်းအလင်းများကျွန်တော်တိုင်းပြည်ကထွက်သွားဖို့သခင်ရှုနာမနဲ့ကျွန်တော်စီးတားပါတယ်ဖာကျွန်တော်တိုင်းပြည်ကနေထွက်သွားဖို့အလင်းများကိုတော့မဆာတော်မူပါခရိယယုံကြည်သူအချင်းချင်းလည်းမိသားဖွဲ့ဖို့လိုအပ်နေပါတယ်ရခိုင်ကဆိုရင်ကျွန်တော်တို့စွတောင်းညီလာခံတွေလုပ်တဲ့အခါမှာဂမ်းပုံဆောင်ကလာပြီးတော့မိသားဖွဲ့ရပါတယ်ဤကဲ့သို့အခွင့်အရေးများပြန်လဲရရှိဖို့လဲကိုတော့မဆာတော်မူပါကိုတော့တပါးတွေတတ်နေပါတယ်ကိုတော့လှုပ်ပြီးဆိုရင်ကိုတော့ကိုမယုံကြည်တဲ့လူကိုပဲကိုတော့အမိန့်ပေးပြီးတော့ဗိမာန်တော်ကိုဆောက်ခိုင်းရတယ်လို့ဒါဝိဘုရင်ကဲ့သို့ဗိမာန်တော်ကိုကိုးကွယ်ခြင်းတဲ့လူတွေဗိမာန်တော်မှာတကားဆောက်အရာ၌လောက်ရပင်နဲ့ကျင့်နေတဲ့လူတွေအများကြီးရှိသောကြောင့်သူရဲ့ဆန္ဒကိုလည်းကိုတော့အလိုတော်တဲ့အညီကောင်းကြီးပေးပါမည်အကြောင်းကျွန်တော်ဆုတောင်းပေးပါတယ်ဖေဟာကျေးဇူးတော်ကိုချီးမွမ်းပါတယ်မြေကြီးပေါ်နှစ်ယောက်သုံးယောက်သဘောတူပြီးဆုတောင်းခြင်းအမှုကိုရောကိုတစ္ဆာနဲ့ကိုယ်ဝေခြင်းအမှုကိုပြုကြမယ်တာမိရောက်တန်ရဲ့နှလုံးသားဆန္ဒကိုကိုရောမြင်တဲ့အတိုင်းပဲသူတို့နှလုံးသားဆန္ဒတောင်းတတဲ့အကျိုးများကိုတောင်းပန်တဲ့တာရဲ့ထူးခြားစွာအလင်းအမြန်ကောင်းကြီးပေးပါမည်အကြောင်းကယ်တင်ပါရှင်သခင်ခရစ်တော်ရဲ့မြတ်သောနာမ၌ကျေးဇူးတော်ကိုချီးမွမ်းနဲ့အတူတူဆုတောင်းဆက်ကပ်ကြပါလေဖခင်အာမင်အစီအစဉ်အဆုံးသတ်ဖို့အတွက်တို့ဆိုသားတဲ့ဓမ္မသင်မှာတစ်အိမ်တော်လုံးနဲ့ကျူးတဲ့ချင်းသုံးတစ်ပိုင်းနဲ့လေးတစ်ပိုင်းကိုအတူတူချီးမွမ်းတည်ဆိုပြီးတဲ့အခါမှာကောင်းကြီးပေးကြပြီးအစီအစဉ်ကိုရုပ်သိမ်းကြပါစို့ရှိကာလာနိုင်မိုင်မေချီဖြစ်ဘုံလာမြဲနေကြပါပြီဘုံနေပြေဆုံးတော့ကေတင်ချင်းရှိကာလာမချမပြီထိုကေတင်ရှိထိုကေတင်ချင်း
င်ဘုံနဲ့ရှိတော်မူသောအဖဖျားခင်ကိုရရှင်ဖျားခင်ရဲ့တင့်တယ်ခြင်းအသေးတွေကိုဗိမာန်တော်၌ဒါဝိဒ်ဘုရင်ကဲ့သို့ဖူးမြော်ခြင်းကအလိုဆန္ဒရှိသောကိုရကိုယုံကြည်၍ဖြတ်မှတ်ခြင်းသို့ရောက်သောသားသမီးများရဲ့နှလုံးသားတွေကတောင်းတတဲ့ဆန္ဒကိုသူတောင်းပန်ကြံစီတဲ့တာ၍ထူးခြားစွာပြုခြင်းကတကူရှိတော်မူသောဘုရားသခင်သည်သူရဲ့ဖြတ်မှတ်သောသူတောင်းတဲ့အကျိုးများကိုအလင်းများပေးပါမည်အကြောင်းကျွန်တော်တို့ဒီဆုတောင်းပနာပြုကြတဲ့အခါမှာမကြာခင်အချင်းချင်းပြန်လဲပြီးတော့ဗိမာန်တော်၌မေတ္တာဖွဲ့ရမည်ဖြစ်လို့ယခုတည်းကကြိုတင်ယေရှုတော်ကိုချီးမွမ်းတဲ့အခါတွင်၎င်းအလုံးစုံကိုတတ်နိုင်တော်မူသောဘုရားသခင်သည်ကျွန်တော်တို့ကိုမဆကေမဥမီဖြစ်လို့ယေရှုတော်အပေါင်းကိုချီးမွမ်းတဲ့အခါတွင်၎င်းနှလုံးသားများဆန္ဒပြည့်စုံလက်အသီးသီးတို့ရဲ့တောင်းတတဲ့အကျိုးများသည်မင်္ဂလာဖြစ်ဖို့ရန်ထာဝရဘုရားသည်ကျွန်တော်အသီးသီးကိုကောင်းချီးပေး၍ဆောင်မကြည့်ရှုပါစေတော်ကျွန်တော်တို့ရောက်တိုင်းရဲ့တောင်းတတဲ့အကျိုးများပေါ်မှာကိုရရှင်မျက်နှာအလင်းတော်ကိုလွတ်လပ်ဂိယူနာယေရှုပြုတော်မူပါစေတော်ကျွန်တော်တို့အသီးသီးကိုကိုတော်မျိုးကြည့်၍ချမ်းသာပေးတော်မူပါစေတော်ခမည်းတော်ဘုရားသခင်ရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ရဲ့ယေရှုတော်နှင့်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့မိဂဟာဘုရားယေရှုအပေါင်းတို့သည်ဗိမာန်တော်၌တင့်တယ်ခြင်းအသရေကိုဖူးမြော်လိုသောသားသမီးရောက်တိုင်းပေါ်မှာယခုမှစ၍ကာလအစဉ်မြတ်တရားတည်ရှိတည်နေပါစေတည်းအာမင်အာမင်အာမင်အာ